အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့တောက်ပေါ်နေရဲ့မှန်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူဆိုပြီးပါကိုမလီရဲ့မျက်နှာမှာငယ်စဉ်ကတည်းကအမဲဆက်တွေအများကြီးရှိခဲ့ပါတယ်ဒီအတွက်ကြောင့်ပဲအားလုံးကလည်းသူမကိုဆိုရွှန်ရှာမုံတီးကြပါတယ်တွေ့လားကျမပြောတာပဲဒီလောက်ကြောင်ကောင်းမွန်နေမိသားစုကသူ့ကိုညင်းသွားကြပြီဘယ်သူပဲလလားအားလုံးသူ့ရဲ့မျက်နှာကိုကြည့်ပြီးတာနဲ့ညင်းသွားကြရောနင်ညီမကဘလောက်တောင်မှရုပ်ဆိုးလိုက်တလဲဆိုတာကိုတွေ့ရမလားသိပါတယ်မသူရဲ့သူ့ကြောင်ကလည်းပဝင်းချင်းမှာတတော်လေးကိုနမဲပြတ်နေပြီအားလုံးကငါ့ကိုနှောင်ပြောင်တယောနေကြတယ်ငါအကိုတယောက်ဖြစ်ပြီးတော့ငါညီမကိုအခုထိလက်မထပ်ပေးနိုင်သေးဘူးဆိုပြီးတော့ဘလို့ဖြစ်လို့ငါညီမကအလောက်တောင်မှရုပ်ဆိုးနေရတာလည်းမသိရောပါဘူးကွာတော်ကြပါတော့နင်တို့နှစ်ယောက်စလုံးကဘလို့ဖြစ်နေကြတာလဲဘာလို့ငါသမီးလေးအကြောင်းကိုဒီလိုတွေပြောနေရတာလဲဒီကိစ္စမှာသူ့ရဲ့အပြစ်မှမရှိတာသူမွေးလာတဲ့အချိန်ကလေးကဒီအမတ်အသားတွေကသူ့ရဲ့မျက်နှာမှာရှိနေခဲ့ပြီးသားငါ့ရဲ့သမီးလေးကဘလောက်ကြောင်မှလိမ်မာပြီးတော့တော်လိုက်တယ်လဲနင်ရဲ့မိမမဒိုးကိုပဲမေးကြည့်လိုက်စမ်းပါအိမ်လုံးတွေအကုန်လုံးကိုလည်းငါ့ရဲ့သမီးလေးပဲလှုပ်ကြဈေးကနေပစ္စည်းတဝယ်တာလိုအပ်တဲ့အလုပ်တွေလှုပ်ကြအားလုံးလည်းသူပဲလှုပ်ကြသူသားဒီအိမ်မှာမရှိဘူးဆိုရင်ဒီအိမ်ရဲ့အခြေအနေဘလို့ဖြစ်နေမဲလို့နင်ထင်လဲအမေဘလို့မဆိုအကုန်နဲ့ရောင်မပြောနေတဲ့စကားကမှန်တော့လေမှန်ပါလေကျမကမမွေးဖွာလာခဲ့တင်ဘူးမမွေးခင်ကလေးကတေးသွားရမှာသူတို့ကျမကြောင့်နဲ့ဘလောက်ကြောင့်မှအရှက်ကွဲနေရလဲဆိုတာကိုကြည့်လေသမီးလေးကိုမယ်ဒီနေ့ပြောလိုက်တဲ့စကားမျိုးကိုနောက်ဘဝမှာဘယ်တော့မှထပ်ပြီးတော့မပြောနဲ့ကြားလားနင်ကငါ့ဘဝအတွက်အားကိုးရပဲနင်ရဲ့အဖေမရှိတော့တဲ့နောက်ငါ့ရဲ့သားသမီးနှစ်ယောက်စလုံးကငါ့အတွက်ဘဝပဲရမေရှ်နင်ရဲ့ညီမလေးကိုမဟုတ်တဲ့စကားတွေထပ်ပြီးတော့ပြောမနေပါနဲ့သူသားတခုခုဖြစ်သွားလို့ရှင်တော့ငါနဲ့ကိုလုံးဝခွင့်မလွှတ်ဘူးအမေကလည်းဘာတွေပြောနေရလဲအခုတော့သူငိုပြီးသွားလို့ရှင်ပြန်တိတ်သွားလိမ့်မယ်ပြီးတော့ရင်ကိစ္စတွေအကုန်လုံးကအရင်အတိုင်းပြန်ပြီးဖြစ်နေအောင်ပါပဲနောက်ထပ်ကောင်းလေးတွေရောက်လာလို့ရှင်လည်းသူ့ရဲ့မျက်နှာကိုကြည့်ပြီးအားလုံးကညင်းသွားကြမှာပဲလေကျမတို့တပည့်အလုံးတော့သူ့ကိုအိမ်မှာပဲထားလို့ပဲဖြစ်ပါမလဲကျမတို့မှလည်းမိသားစုဆိုတာရှိသေးတယ်မိန်းကလေးတယောက်ကိုအိမ်မှာပဲဒီလိုထားလို့တော့မဖြစ်ဘူးလေလူတွေအားလုံးကျမတို့ကိုဘာပြောကြမလဲသူ့အကိုနဲ့ရောင်းမပြောတဲ့စကားတွေကိုကြားခဲ့ရတဲ့အချိန်မှာကိုမလူဝမ်းနေပြီးတော့အပြင်ကိုထွက်သွားခဲ့ပါတယ်ဒီနောက်မှာတော့လမ်းဘေးတစ်နေရာမှာထိုင်ပြီးတော့ငိုနေခဲ့ပါတယ်။အချိန်အတော်ကြာတဲ့အထိကိုမလကဒီပုံစံအတိုင်းပဲငိုနေခဲ့ပါတယ်။ဒီနောက်သူကအိမ်ပြန်လာခဲ့ပြီးတော့ဘယ်သူ့ကိုမှဘာမှမပြောခဲ့ပါဘူး။သူကလည်းအိမ်လုံးတွေအကုန်လုံးကိုပစက်ပိတ်ပြီးလုံနေခဲ့ပြီးနောက်မှာတော့အိပ်ပျော်သွားခဲ့ပါတယ်။နောက်နေ့ကိုမလအိယာခါနေနိုးလာတဲ့အချိန်မှာသူ့ရဲ့အခန်းထဲမှာချိန်ထားတဲ့မှန်ပျောက်ကွယ်သွားတာကိုတွေ့လိုက်ရပါတယ်။သူကအပြင်သွားပြီးတော့သူ့ရဲ့အမေနဲ့ရောင်မကိုမေးလိုက်ပါတယ်။အမေကိုမေးစရာဘာအကြောင်းမှမရှိဘူး။နေရအခန်းထဲမှာရှိတဲ့မှန်ကိုငါပဲဖြုတ်သိမ်းထားလိုက်တာငါအခန်းထဲမှာရှိတဲ့မှန်ကကွဲသွားတယ်လေအဲ့ဒါကြောင့်နေရမှန်ကိုယူပြီးတော့ငါ့ရဲ့အခန်းထဲမှာထပ်ထားလိုက်ပြီးပြီးတော့ဘလို့မဆိုနေကလည်းနေရမျက်နှာကိုကြည့်နေစရာဘာအကြောင်းမှမရှိပါဘူးနေရအရန်ကိုယုံဆိုးလို့နေအတွက်ကြောင့်မို့လို့နေရမျက်နှာကိုဒီကုတကမှန်နေကြည့်ပြီးတော့ပျော်ရွှင်သွားစရာလည်းအကြောင်းမရှိဘူးလေမသူဒါဘလို့စကားတွေပြောနေရတာလဲနေရအပြုတ်မှုပြောဆိုတွေကိုလေငါတစမ်းမှသဘောမကျပါဘူးကိုမလကလည်းနမစင်ထပ်ပြီးတော့ဝမ်းနေသွားခဲ့ပါတယ်သူ့ကိုယ်သူအတွက်အရန်ကိုဝမ်းနေနေခဲ့ပါတယ်သမီးလေးကိုမလေးဘာမှလည်းအရန်ကြီးဝမ်းနေမနေပါနဲ့သွားဈေးထဲသွားပြီးတော့မှန်အသေးတစ်ချက်သွားဝယ်လာခဲ့အပြင်တွေဘာတွေသွားဖို့အတွက်လိုလို့ရှင်လဲအိမ်မှာထပ်ပြီးတော့မှန်မရှိတော့ဘူးကိုမလကလည်းတုံးမေရှိကပတ်စံယူပြီးတော့မှန်အသေးဝယ်ဖို့ထွက်ခွာသွားခဲ့ပါတယ်ဈေးထဲကိုရောက်သွားတဲ့အချိန်မှာအဖွားအကြီးတယောက်ကဘိုက်တွေအရန်စာနေပြီးတော့ကိုမလရှိမှတခုခုရှိလားဆိုပြီးတောင်းစားနေခဲ့ပါတယ်သမီးလေးရေဖြစ်နိုင်မယ်ဆိုရင်တော့ပတ်စံနည်းနည်းအကူအညီပေးလို့ရမလားအဖွားရဲ့မိလေးအိမ်မှာနေမကောင်းအရန်ဖြစ်နေလို့ပါအိမ်မှာစားတော့ဖို့အတွက်ဘာမှလည်းမရှိတော့ဘူးငါချွေးမလေးကလည်းငါပြန်လာတဲ့အချိန်ကိုစောင့်မျှော်နေလောက်ပြီဘယ်သူမှငါ့ကိုအကူအညီလည်းမပေးကြဘူးအရာကြောင့်ဖြစ်နိုင်မယ်ဆိုရင်တော့ငါ့ကိုနည်းနည်းလောက်အကူအညီပေးပါလားဖရာသခင်ကနင်းကိုပျော်ရွှင်မှုတွေအများကြီးပေးပါလိမ့်မယ်ဒုက္ခပါပဲဘယ်လိုလုပ်ရမလဲငါရှိမှမှန်ဝင်ဖို့အတွက်ပဲပတ်စံရှိတော့တာငါအရင်ဆုံးအမေကြီးကိုပတ်စံပေးလိုက်မယ်နောက်တော့မှပဲငါအတွက်မှန်ဝယ်လိုက်တော့မယ်အကူအညီပေးပါသမီးလေးရဲ့အကူအညီပေးပါသမီးအတွက်ကောင်းတာတွေအများကြီးဖြစ်လာပါလိမ့်မယ်ရော့ဒီမှာအမေကြီးရဲ့ဒီပတ်စံယူထားလိုက်ပါအမေကြီးအတွက်အသုံးဝင်ပါလိမ့်မယ်အသက်ရှိပါစေသမီးလေးရေနေရဒီနေ့ငါ့ကိုအကူအညီပေးခဲ့တယ်အဲဒါကြောင့်နေရဘဝမှာကောင်းမွန်တဲ့အရာတွေကြီးပဲဖြစ်လာလိမ့်မယ်အဖွားအိုကြီးကလည်းကိုမဲလ်ကိုဆူတောင်းမြတ်တာပေးပြီးနောက်မှာတော့ထောက်ခွာသွားခဲ့ပါတယ်ကိုမလကလည်းရှေ့နေဆက်ပြီးသွားခဲ့တဲ့အချိန်မှာတော့အဟောင်းရောင်းတဲ့သူတယောက်ကိုတွေ့သွားခဲ့ပါတယ်။ကိုမလကြီးလိုက်တဲ့အချိန်မှာတော့အဟောင်းဝယ်ရောင်းလုပ်တဲ့သူရဲ့လက်ထဲမှာမှန်တစ်ချက်ကိုတွေ့ခဲ့ပါတယ်။ကိုမလကလည်းသူ့ကိုမေးခဲ့ပါတယ်။အကိုရေကျမကိုဒီမှန်ရောင်းလို့ရမလား။အော်ရတာပေါ့ဘလို့မဆိုကျွန်တော်ကဒီမှန်ကိုတွတ်ပြစ်တော့မလို့လေ။မှန်ကဘေးပတ်လေကအတော်လေးကိုပြက်စီးနေပြီ။ကိစ္စမရှိပါဘူးအကိုရေကျမပြန်ပြင်လိုက်ပါမယ်။က
จม้าชิมางวยน่าเสียแล้วไปจานอะไรดีแล้วเนี่ยจม้ากูมาจะแทบไปลุยอะไรส่วนเนาะใช่อะไรอะไรอยู่ไรปะพอลมโซจันอ๋อก็เลยเองกูไปพยานีร้าสรอยู่ไรปะตัวนี้เนี่ยน่าจะงวยน่าเสียแล้วชาลุยอะตัวอะไรบ่ดีแล้วเนี่ยห้องวัยเอาเนี่ยตัวก็เลยกูมาลูกมาไปไรปะเลยกูมาลูกก็เลยตัวนี้เนี่ยแล้วมามากูพยานพยานบ่จะไปไรปะเลยน้องเนี่ยตัวเรศใช่ไหมตัวก็เลยมากูพังเตลีบีอ๋อเอ็มมาใช่ท่าไรปะเลยน้องเนี่ยกูมาลูกก็เลยเชื่อมโชว์บีอ๋อแม่ลาจีเกะเชื่อมารอแม่เนี่ยกันเนี่ยเลี้ยงหนูพยาทว่าลาเขวารีจีเน่จีเน่เนี่ยกูมาเลี้ยงมีน้าก็ได้ตัวลีกูลาป้าตัวเขวารีตัวมาเอ็มมีน้ามาชินเนี่ยเมื่อสัตว์กูน้องก็เลี้ยงพยาคุยตัวเขวารีดีเชื่อมาแม่เนี่ยก็แต่จะคุยทว่าลาเขวารีงาก็มองส่วนทัดเดียแม่จะเชื่อไปงาชิมาส่วนที่มีอาจีชีเร่ไปดูกูมาโซ่เจ้าลาป้าตัวองลูเล่าไปไหนเนี่ยงาเมื่อกูลาป้าตัวองลูเล่าไปไหนบีเมื่อกับเราจะมาใส่บูชาก้ามเนี่ยตัวเลสรากูงาตีเร่งาการอดชาวตุเรกอกุญีไปเรตุโกเวกุญีเรไอ้ยังเจ้าการองาการมอสิอาจิตยาวเอมาต้องพิจิตรขังแกยาระงาเอ็มแม่นาตัดเรกาจะสีตัวเรเฉยมามอสิอาจิกางาโกห้องใส่มายาวไรจ้าอะไรมอสิอาจิเอส่วนที่โชโกงาเลยอาชีทาร์เรนี่กาเนี่ยยกเส้นตัวงาเนี่ยปัตตาบีเจ้าวันนี้เรตัวจามโลงาเนี่ยหลับป้าตัวองลูกยาวเลยไปไรจ้าเบ่เฮ้เจ้าเฮ้เจ้าจะมากากูแม่จะเก็บไปจะเจ้าเลยหลับป้าตัวราเบ่เนาะเมย์ที่มาจีบเอาถ้าเราจะมาทุสานเองก็สับพี่ตัวอะไรสุราจีบเอาที่ทุสานเองแม่ก็จะมาโกยังโกยลาป่าเรื่องคลีเดียวพี่เอาลูกยาวเลยไปไล่ปีเฮ้เจ้จ้าก็มาจะเกยังโกยทุชาราเบกูมาเลยเนี่ยยังโกยลาตัวบีตีละโอ้เฮ้ละถ้าส่วนจ้าก็มาส่วนท่านนี่เรื่องมันจะชอบเลยก็เลยจ้ากูมาเลยเนี่ยกันจะมาก็จะโตเล็กกว่าพี่เอาเลยตัวบีเบนี่จะเกยังโกยลาป่าตัวบีก็เนี่ยถ้าสมมติเนาะตัวก็มันเนี่ยแต่วันก็เนี่ยเลยแล้วทะลุยาตัวเลยเมย์เฮ้เจ้แต่เลยเนี่ยพี่รักแม่เนี่ยအခုငါတို့တမီးလေးကိုမလေးအကျွဲကောင်းမွန်တဲ့ကောင်းလေးတယောက်ကိုအမြန်ဆုံးလိုက်ရှာမှာဖြစ်တော့မယ်။တကယ်မှာတော့အရန်ကိုချမ်းသာတဲ့ကောင်းလေးတယောက်ကကိုမလေးကိုလာကြည့်ခဲ့ပါရယ်။သူတို့ကအရန်ကိုချမ်းသာကြပါရယ်။ကောင်းလေးရဲ့အမေကကောင်းလေးနဲ့သူရဲ့ညီမကိုခေါ်ပြီးတော့ကိုမလေးကိုလာကြည့်ခဲ့ပါရယ်။ကောင်းလေးကတော့ကိုမလေးကိုတွေ့သွားတဲ့အချိန်မှာသဘောကျသွားခဲ့ပါရယ်။ဒီလိုနဲ့နှစ်ယောက်စလုံးကြားထဲမှာမင်္ဂလာဆောင်အတွက်စကားတွေပြောဆိုခဲ့ကြပါရယ်။ကျမတို့ကတော့ကိုမလေးကိုတော်တော်လေးသဘောကျပါရယ်။ဂရီမားကိုအရင်ဆုံးလက်ထပ်ပေးချင်နေခဲ့တာ။ကရီမိုင်းမျက်နှာပေါ်မှာဒီလိုမျိုးအမဲဆက်တွေဖြစ်နေတဲ့အခါကျတော့ဘယ်သူမှသူနဲ့လက်မထပ်ချင်ကြဘူးအဲ့ဒါကြောင့်အခုကျမတို့တာလီရဲ့မင်္ဂလာဆောင်ကိုအရင်ဆုံးလုပ်ပေးနေကြတာဘာမှစိတ်ပူမနေပါနဲ့ကျမရှိမှအရန်ကိုအစွမ်းထက်တဲ့မှန်တစ်ချက်ရှိတယ်ဒီဖန်ကိုကြည့်လိုက်မယ်ဆိုရင်တော့ကရီမအရန်ကိုချောမောလှပသွားလိမ့်မယ်လာခဲ့လေကရီမရဲ့ငါနဲ့အတူတူလိုက်လာခဲ့ကိုမလ်ကလည်းကရီမကိုသူနဲ့အတူတူအခန်းထဲခေါ်သွားပြီးတော့မှန်ကိုကြည့်ခိုင်းလိုက်ပါတယ်ကရီမနဲ့မှန်ကိုကြည့်လိုက်တဲ့အချိန်မှာသူမအရန်ကိုလှပသွားခဲ့ပါတယ်မိသားစုတွေအကုန်လုံးကလည်းအရင်ပျော်ရွှင်နေခဲ့ကြပါတယ်။ဂရီမာကတကယ်တတော်လေးကိုလှပသွားခဲ့တာပါ။ကိုမလီယမင်္ဂလာဆောင်ကလည်းလုံးဝကိုကျင်းသည်ဖြစ်တော်မှာပါ။မင်္ဂလာဆောင်ဖို့နေရက်တွေကတဖြည်းဖြည်းနဲ့နီးကပ်လိုလာနေခဲ့ပါပြီ။ကိုမလကအရင်ကိုချမ်းသာတဲ့မိသားစုတွေမှာချွေးမဖြစ်ရတော့မှမဟုတ်လို့သူ့ယောက်မကလည်းတတော်လေးမနာလိုဖြစ်နေခဲ့ပါတယ်။အဲဒါကြောင့်သူကလည်းမှန်ကိုတမင်တတ်တတ်ရိုက်ခွဲပြလိုက်ပါတယ်။မှန်ကွဲသွားခဲ့တဲ့အချိန်မှာတော့ကိုမလကလည်းသူ့ရဲ့ပုံစံအမှန်အတိုင်းပြန်ဖြစ်သွားခဲ့ပါတယ်။ဒါပေမဲ့ဒါပါဖြစ်သွားတာလေကိုမလေးနဲ့အတူတူမသူကလည်းရုပ်ဆိုးသွားခဲ့ပါတယ်။သူမရဲ့မျက်နှာပေါ်မှာလည်းအမဲဆက်တွေအများကြီးဖြစ်လာခဲ့ပါတယ်။ဒါကိုတွေ့လိုက်ရတဲ့အချိန်မှာမသူကလည်းလန့်ပြန့်သွားပါတယ်။ဒါဘလို့ဖြစ်တာလဲ။ငါရဲ့မျက်နှာမှာဘလို့ဖြစ်ပြီးအမဲဆက်တွေအများကြီးပေါ်လာခဲ့ရတာလဲ။အခုဆိုရင်ငါကကိုမလေးချက်ပို့ပြီးတော့ရုပ်ဆိုးသွားပြီ။ဒါရီအကုန်လုံးကနင်လောက်ခဲ့တဲ့အရာတွေအကုန်လုံးကြပြန်ခံစားခဲ့ရတာပဲ။နင်တမင်တတန်အမှန်ကိုရိုက်ခွဲပြလိုက်တယ်လေ။အဲဒါကြောင့်နင်အခုအဖြစ်တန်ခံနေရတာ။ငါသမီးလေးမင်္ဂလာဆောင်တော့မယ့်အချိန်မှာငါသမီးလေးရဲ့မင်္ဂလာပွဲပြတ်သွားစေချင်လို့နင်မှန်ကိုရိုက်ခွဲလိုက်တာ။နင်ဒီလောက်တော့မှစိတ်တရုံမှရသလား။ဟုတ်တယ်မသူရဲ့အမေပြောတာမှန်နေ။ငါတို့ကကိုမလက်ထက်ရတော့မယ်ဆိုပြီးတော့ပြောရွှေနေခဲ့ကြတာ။နင်ကတော့အတော်လေးလွန်တာပဲမှန်အောင်ခွဲပြစ်လိုက်တယ်။ငါ့ညီမလေးဘလောက်တော့မှလှနေလိုက်တယ်လေ။မော်အစွမ်းတတဲ့မှန်ကြီးရဲ့နင်ကကွဲသွားပြီဆိုပေမဲ့ငါ့ရဲ့စကားတွေကိုနားထောင်နိုင်သေးတယ်လို့ထင်ပါတယ်။ငါ့ရဲ့ယောက်မကိုပြန်ကောင်းသွားအောင်လုပ်ပေးလိုက်ပါ။ဟုတ်ပြီငါနင်ပြောတဲ့စကားတွေကိုကြားနေရပါတယ်။ငါရဲ့မော်အစွမ်းတွေအားလုံးမကုန်ခင်မှာနင်းရဲ့ရောင်မကိုပြန်ပြီးတော့ကောင်းသွားအောင်လုပ်ပေးနိုင်နေ။အဲ့ဒီအတွက်နင်းရဲ့အလှပတွေအကုန်လုံးကိုတော့ပြန်ပေးရလိမ့်မယ်။နင်းရောင်မပြန်လှသွားလို့ရှင်တော့နင်းတသက်အလုံးဒီပုံစံအတိုင်းပဲနေသွားရလိမ့်မယ်။ဘလို့လဲနင်းသဘောတူလား။ဟုတ်ပါပြီ။ကျမကအဆင်ပြေပါတယ်။ကျမရောင်မကိုပဲပြန်ပြီးတော့နေကောင်းသွားအောင်လုပ်ပေးလိုက်ပါ။ကျမရဲ့ကံကျမမရေးထားတဲ့အရာတွေအကုန်လုံးကကျင်းသေးပေါ့ဖြစ်လာမှာပဲလေ။ကျမရောင်မကိုတော့ဒီလောက်ထိကြီးမားတဲ့အပြစ်ထံမပေးလိုက်ပါနဲ့။ကိုမလေးစကားတွေကြားခဲ့ရတဲ့အချိန်မှာတော့မသူကလည်းမျက်ရည်တွေဝဲလာခဲ့ပါတယ်။မော်အစွမ်းထက်တဲ့မှန်ကြီးကလည်းမသူကိုပြန်ကောင်းသွားအောင်လုပ်ပေးခဲ့ပါတယ်။ကိုမလေးကတော့သူ့ရဲ့အရင်ပုံစံအတိုင်းပဲပြန်နေခဲ့ရပါတယ်။မသူကလည်းသူ့ရဲ့အမားတွေအကုန်လုံးကိုသဘောပေါက်နားလည်သွားခဲ့ပါပြီ။အခုကြောက်နေရတာတခုကကိုမလေးရဲ့ခမအင်ကာသူတွေက
ကိုမာရီရဲ့ဒီပုံစံကိုမြင်ပြီးတော့လက်မထပ်ချင်တော့ရင်ဘယ်လိုလုပ်မလဲဒီလိုလုံးဝမဟုတ်ခဲ့ပါဘူးကိုမဲနေရဲ့အလှပထပ်ပို့ပြီးတော့နေရဲ့စိတ်ထားလေးကအရန်အကောင်းနေလူသားဆိုတော့အတွင်းစိတ်လှပဖို့ပို့ပြီးတော့အရေးကြီးရပါဘို့အဲ့ဒါကြောင့်နေကငါတို့အိမ်ကချွေးမလေးချင်းတည်ဖြစ်ရမယ်ငါတို့သမီးလေးကလည်းနေအတွက်ကြောင့်ပဲအခုအရန်ကိုလှပသွားခဲ့တာနေတို့ကြောက်လို့ပေးခဲ့တဲ့အရာကိုဘယ်သူမှလှုပ်ပေးနိုင်မှာမဟုတ်ဘူးအမအေးမင်္ဂလာဆောင်ဒလိထုံတန်းစင်လာတွေကိုစတင်လုပ်လိုက်ပါကျမတို့ညနေကြလို့ရှင်တော့အိမ်ကိုပြန်လာခဲ့ပါမယ်ဒီလိုနဲ့ကိုမဲလ်ကလည်းလက်ထပ်လိုက်ပါတယ်ကိုမဲလ်ကလည်းသူ့ရဲ့အမေအကိုရောင်းမအားအလုံးကိုနှုတ်ဆက်ပြီးနောက်မှာတော့ပျော်ပျော်ရွှင်ပဲရခမအိမ်ကိုထွက်သွားခဲ့ပါတယ်နောက်ထပ်တင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့ကိုဝင်ဆောင်နွားဆိုတဲ့ပုံမြင်ပဲဖြစ်ပါတယ်ဒီပုံမြင်လေးကတော့ကမလာဆိုတဲ့အမျိုးသမီးတယောက်ရဲ့အကြောင်းပါကမလာကတော့သူ့ရဲ့သမီးလေးပူဇာနဲ့အတူတူရွာတရွာမှာနေထိုင်နေခဲ့ပါတယ်သူ့ယောက်ျားဖြစ်သူကွယ်လွန်သွားခဲ့တာကတော့တော်တော်လေးကိုကြာနေပါပြီကမလာရှိမှနွားတကောင်ရှိပါတယ်နွားကရုတ်တရက်နေမကောင်းဖြစ်သွားပြီးတော့ဒေဆုံးသွားခဲ့ပါတယ်ကမလာကတော့နွားနှုတ်ညှစ်ရောင်းပြီးတော့အင်းရဲ့စာဝတ်နေရေးကိုဖြည့်ရှင်ပေးနေခဲ့ရတာပါအခုတော့သူ့ရဲ့ဒီအလုပ်လေးကလည်းမရှိတော့ပါဘူးအမေအခုကျမတို့ဘယ်လိုလုပ်ကြမလဲသမီးတို့နွားကြီးကတော့နေမကောင်းဖြစ်ပြီးတေဆုံးသွားခဲ့ပြီအခုဆိုရင်တော့ပတ်စံရှာဖို့အတွက်ဘာမှလည်းမရှိတော့ဘူးအမေရဲ့ဟုတ်တယ်သမီးလေးပူကြရေအမေလက်ဒီအကြောင်းကိုပဲအရန်စိုးရင်နေတာအမေတခုမဟုတ်တခုအများဆုံးစဉ်းစားမှဖြစ်တော့မယ်အမေစဉ်းစားနေတာကအိန္ဒိယချင်းတွေစီမားနွားတွေရှိတယ်ဆိုတော့နွားချီတွေယူပြီးတော့နွားချီကြောက်လောက်ရောင်းမယ်ဆိုရင်ရောမီးမွှေးဖို့အတွက်လူတွေအတော့ဝင်ပါပဲလေပတ်စံလည်းနည်းနည်းရသွားမှာပေါ့အမေအခုပဲစရိုးချင်းနဲ့စကားတပြောကြည့်လိုက်ပါဦးမယ်အာဆရိုးကြီးနင်လည်းတည်တာပဲငါ့ရဲ့နွားကြီးကနေမကောင်းဖြစ်ပြီးတော့တေးသွားခဲ့ပြီငါအခုပတ်စံရှာဖို့အတွက်ဘာမှလည်းမရှိတော့ဘူးနင်နွားရဲ့နွားချီတွေကိုငါယူသွားလို့ရမလားငါနွားချီကြောက်လောက်ပြီးတော့ဈေးထဲမှာတွေ့အောင်မလို့ပါအော်ဒါလည်းအဆင်ပြေတာပဲကောင်းတာပေါ့ငါနေ့တိုင်းခြံထဲရှင်းပြီးတော့နွားချီတွေကိုရှင်းစရာမလိုတော့ဘူးသူ့ကိုလာယူလို့ပြောလိုက်မယ်ကောင်းပြီကောင်းပြီနင်နွားချီတွေယူမယ်ဆိုရင်တော့လာယူသွားလိဒါပေမဲ့တခုတော့ရှိတယ်နွားတင်းကုတ်တစ်ခုလုံးကိုတန်ရှင်းအောင်လုပ်ပြီးတော့ယူနော်နွားချီတွေလုံးဝမကြံခဲ့စေနဲ့ဒါဆိုရင်တော့နွားချီတွေအားလုံးယူဖို့အတွက်နေအပေါ်မှာပဲငါတာဝန်ပေးလိုက်ကြမယ်အေးပါဟုတ်ပါပြီငါလည်းနွားချီတွေယူပြီးသွားလို့ရှင်တော့နေရာတစ်ခုလုံးကိုတိတိကျကျအတန်ရှင်းလုပ်ပေးသွားမယ်နော်ဘလို့မဆိုပတ်စံနည်းနည်းတော့ငါရသွားမှာပဲလေဒီနွားချီတွေအားလုံးယူသွားပြီးတော့နွားချီကြောက်လို့ရမယ်နွားချီတွေအကုန်လုံးခြောက်သွားလို့ရှင်တော့ဈေးထဲမှာရောင်းလို့ရပြီမမေပေးပါတမီးနဲ့မမေကိုဝိုင်းပြီးတော့ကုလုပ်ပေးမယ်လေအခုဆိုရင်တော့နေစဉ်နေ့တိုင်းကမလာကအင်းနီနာချင်းစရိုးချင်းအိမ်ကနွားတင်ကုတ်ထဲသွားပြီးနွားချီတွေကိုယူခဲ့ပါတယ်။ဒီနောက်မှာတော့သူကနွားချီချောက်တွေလှုပ်ပြီးတော့ဈေးထဲမှာရောင်းပါတယ်။နေစဉ်နေ့တိုင်းကမလာကသူ့ရဲ့နွားတင်ကုတ်ထဲကနွားချီတွေအားလုံးကိုယူသွားတာကိုတွေ့တော့စရိုးကလည်းစဉ်းစားနေခဲ့ပါတယ်။ကမလာကတော့တော်တော်လေးကိုလဲတာပဲ။ဘာလို့မှလှုပ်เสียမလို့ပဲနဲ့နေစဉ်နေ့တိုင်းငါ့ရဲ့နွားတင်ကုတ်ထဲကနွားချီတွေကိုအေးအေးဆေးဆေးယူသွားနေတယ်။သူကဈေးထဲမှာနွားချီချောက်တွေလှုပ်ပြီးတော့ပြန်ရောင်းနေ။ငါကအဲ့ဒီအတွက်တော့ဘာပတ်စံမှလည်းမရဘူး။ငါကတော့ဘာဖြစ်လို့ထပ်ပြီးတော့နွားချီချောက်တွေကိုအလကားပေးရမှာလဲ။အဲ့ဒါကြောင့်မနေ့ဖြန်ကစပြီးလာမယူနဲ့ဆိုပြီးတော့ငါတို့တခါရဲပြောလိုက်တော့မယ်။ငါရဲ့နွားတင်းကုတ်ထဲမှာရှိတဲ့နွားချီတွေကိုယူပြီးတော့များသူကပတ်စံရှာခြင်းသေးတယ်။ဆရိုးချီငါနွားချီတွေလာယူတာပါတွဲယူလိုက်မယ်နော်။ဒီမှာကမလာရဲ့ဗင်ဒီယာရဲ့အဖေကနွားချီတွေထပ်ပြီးတော့မယူနဲ့ဆိုပြီးတော့ငါ့ကိုပြောခိုင်းလိုက်တယ်။ငါတို့ကိုယ်တိုင်လည်းနွားချီချောက်တွေလုပ်ပြီးတော့ဈေးထဲမှာရောင်းလို့ရတာပဲ။ဒီစကားကိုတော့သူပြောတာပါငါလည်းအဲ့ဒါကြောင့်ဘာမှလုပ်လို့မရဘူးလေ။အော်ရပါတယ်ဆရိုးကြီးရဲ့ငါတခြားတစ်ခုပဲဆီစဉ်လိုက်တော့မယ်နော်။အော်ဘယ်လိုလုပ်ရမလဲ။ငါတထဲချီအိမ်ကိုတစ်ချက်လောက်သွားကြည့်လိုက်မယ်။သူတာငါ့ကိုနွားချီတွေယူခွင့်ပေးမယ်ဆိုလို့ရှင်တော့ငါအဆင်ပြေသွားလိမ့်မယ်။တထဲချီရဲ့ကျမနွားချီတွေယူသွားလို့ရမလား။တကယ်လို့ယူသွားလို့ရမယ်ဆိုရင်တော့တတော်လေးကိုကျေးဇူးတင်ပြီးမှာပဲ။အော်ယူခြင်းနဲ့ဆိုလို့ရှင်တော့ယူသွားလိုက်လေ။ငါကဘာဖြစ်လို့ကန့်ကွက်ရမှာလဲ။ဘလို့မဆိုနွားချီတွေကိုအမြဲတမ်းတန်ရှင်းလုပ်နေရတာ။နေဒီကနေပြီးတော့ယူချင်းယူသွားလိုက်ပေါ့ကမလာကလည်းတထဲကြီးအိမ်ကနေနွားချီတွေကိုယူပြီးတော့နွားချီချောက်လောက်ကဈေးထဲမှာရောင်းနေခဲ့ပါတယ်တရက်မှာတော့ကမလာကလည်းနွားချီချောက်တွေကိုယူနေတဲ့အချိန်မှာတထဲကြီးစဉ်းစားနေခဲ့ပါတယ်ကမလာကတော့နေ့တိုင်းနွားချီတွေငါရဲ့တင်းကုတ်ထဲကနေလာယူနေတယ်အခုဆိုရင်တော့ငါရဲ့ဒီနွားကတော်တော်လေးနေမကောင်းဖြစ်နေပြီဒီနေမကောင်းဖြစ်ပြီးမကျန်းမာဖြစ်နေတဲ့နွားကိုငါကမလာကိုပဲပေးလိုက်ကြမယ်ဟုတ်တယ်ဟုတ်တယ်ဒါပဲအကောင်းဆုံးဖြစ်လိမ့်မယ်ကမလာရဲ့နေကနေ့တိုင်းငါရဲ့အင်ကနေပြီးတော့နွားချီတွေအမြဲလာယူတယ်။ဒီလိုလို့ဒီနွားကိုနေ့ရှိမှပဲခေါ်ထားလိုက်တော့ငါဒီနွားကိုထပ်ပြီးတော့မလို့အပ်တော့ဘူး။အဲ့ဒါကြောင့်နေနွားကိုယူသွားလိုက်တော့ကျေးဇူးများကြီးတင်ပါတယ်တထေကြီးရဲ့ကျမကိုအခုလိုမျိုးအကူအညီပေးခဲ့တဲ့အတွက်ကျမဒီနွားကိုအကောင်းမွန်ဆုံးစောက်ရှောက်ပေးလိုက်ပါမယ်။နွားနဲ့မကောင်းဖြစ်နေတယ်ဆိုတာကိုမသိတဲ့ကမလာကတော့အင်ကိုခေါ်ဆောင်သွားလိုက်ပါတယ်။သူ့ရဲ့သမီးလေးပူဇာကတော့ပြောခဲ့ပါတယ်။အမေနွားကတော်တော်လေးကိုအားနည်းနေရပါပဲ။ကိစ္စမရှိပါဘူးတမီးလေးရဲ့အမေတို့ရဲ့အနေငယ်တော့ပြုစုပေးလိုက်မယ်ဆိုရင်တော့သူနေပြန်ကောင်းသွားပါလိမ့်မယ်
कमला का लेतु ये तमिले पूजाने अटेटो नुआ को तदेत चाप्यु सुपे ने खे बारे तब मैं नुआ का निमकाम फिर ने गेरे ट्वा चामोलो नुआ नो तैमे ट्वा पाबू ते या मारो कमला का मिपो गाने मा ठमे हे छप्यो ने खे बारे तिमा चोंगा लेने ने रिवे शिरो रे ना रोटी लाओ भी यो ना ये तमिले को ले चुए या में तु भाई सानी लाओ भी ते छे मा एंशे को साधु जी जबा याओ ला खे बारे अठे मा ते याओ शिला साता फो अच्वा चको को पेलो या मला भाई चुए यान सानी लो बा ओ ढागा साधु जी भाई अतामे ना तो को साता फो अच्वा रोटी पेलाई बाओ मेली साधु जी ये जमा को बैठ में हे ठाई छाने के राबा शो दिमा रोटी ने शीरे साधु बाओ तो गा तु साताओ या में साताओ ट्वे को ना को चुए लाई जाबे तु ये सितना दरा दिया ठटा मुको ची भी यो ना अशान वाने रे ना ती रे तु ये इमा ठपी साता फो अच्वा भामा शीमा महो जाबू ती रोटी ले वे तु ये इमा शीरा अरा को ले तु आ को ना को चुए लाई भी तमिले ये निगा जगह जहाँ गो ऐसी आकाउंट ला आउलो सही से ना आकाउंट है तो बे नेसा में ठमें वे को लेंगा उच्च विलाई दे कमला का ले वाने वीडियो में ये वैसी चाला के बारे इन्हें हमारा तो ये वाने जी आकाउंट है सलाम वे को ले साधु जी को प्योप्या लाई पारे इन्हें हमारा साधु जी का ठमें साता पीड़ाने कमला ए मा शी ने नुआ कांगो लने पोपे वीडियो कांची पे तो आगे बारे खोजेगा सा वीडियो ने ने भारत को गोमा सोई बुबाने से आमलो रबू खोजेगा सा भी वाने से आकाउंट है ने या जो कौन कौन सौ तो भी ดาซวยเนาะงาตั้วร่อแมตมิเลยเผยาทะเคนเนี่ยก็อเมยรันจิชูสอบชอบไปนี่บาสิกำลาก็สุตรามิตาไปบีนามาร่อสาธุจีก็เลยเนี่ยก็นี่ทั่วคว้าตั้วเคบาริน้องเนี่ยเอาตั้วได้เฉยมากำลาเนี่ยตมิเลปูจาก็ร่อนัวหน้ามายันนี่เคบาริเมเมดิบาจิบ่าวตมิรุเนี่ยนัวจีก็ช่วยชีไปปาจาริอเมยลาบ่าวเมยเฮาเดตมิเลยะถ้าก็ช่วยนัวชีไปเวจาริอาลองก็สาธุจีเยสุตรามิตาไปจองขึ้นลาเกยาเผยาทะเคนก็อเมรอก็อกุญญีไปบ่อตั้วสาธุจีก็ลุไล่จาเ
ကမလာရဲ့ဘဝကလည်းတဖြည်းဖြည်းနဲ့ပြောင်းလဲလာခဲ့ပါတယ်။သူရဲ့ပတ်စံနဲ့ပတ်သက်ပြီးလိုအပ်ချက်တွေအကုန်လုံးကလည်းကင်းဝေးသွားခဲ့ပါတယ်။သူကအင်ကိုလည်းအခိုင်အမာပြန်လဲဆောက်လုပ်ထားခဲ့ပါတယ်။ကမလာရဲ့အနီနာကျင်းစရိုးကတော့ကမလာချွေနွားချီတွေကောက်တိန်နေတာကိုတွေ့သွားခဲ့ပါတယ်။ဒီနောက်မှာတော့သူကလည်းတထဲကြီးရဲ့အင်ကိုချက်ချင်းပဲသွားခဲ့ပါတယ်။တထဲကြီးရဲ့တထဲကြီးကကမလာက
mai pasan ni ko lo kamla ga sha ni ya be a ri shwe nwa chi ni ko lo tathe ga be ya tin na ma hou la tathe ye ba byo de nga kamla ko pe lai de nwa ga shwe nwa chi ri pe ni de hou la ba lo lo de lo myo phit nai ma le kae twa min no thayaw sa long twa pi lo kamla shi ga ni nga ye nwa ko pyan yu la khe be pi yin byo lai ba tathe ga tu ye nwa ko pyan taw lai de lo myan twa ဒီနာမှာတထဲကြီးရဲ့လူတွေကလည်းကမလာရှိကနွားကိုအတင်းကျခေါ်ဆောင်သွားခဲ့ကြပါတယ်။ကမလာကလည်းငိုပဲငိုနေခဲ့ပါတယ်။မငိုပါနဲ့အမေရဲ့ကြော်ပါတော့မငိုပါနဲ့။ဒါရီအားလုံးဘသူလုပ်လဲဆိုတာကိုတမိသိတယ်။အမေရဲ့အင်ဂျင်နီယာချင်းအန်တီဆရော့ကပဲလောက်တာ။သူကတထဲကြီးကိုဒီကိစ္စတွေအားလုံးကိုတွားပြောပြလိုက်တာပဲဖြစ်ရမယ်။မနေ့ကတော့ကအမေရွှေနာချီတွေကောက်နေရကိုသူတွေ့သွားတယ်လေ။အိုဖျားသခင်အခုမှကျမတို့ဘုရားမှာပျော်ရွှင်မှုတွေပြန်ရောက်လာခဲ့တာ။ဆင်းရဲဒုက္ခတွေအကုန်လုံးအခုမှကင်းဝေးသွားရုံပဲရှိသေးတယ်။ဘာဖြစ်လို့ဒီလိုဆင်းရဲဒုက္ခတွေကပြန်ပြီးတော့ရောက်လာခဲ့ရတာလဲ။ကဲတော့ငါရဲ့နှွားကိုခြံထဲမှာပြန်ပြီးတော့ကြိုးချီထားလိုက်။မနှက်ဖြက်မနှက်မထပြီးကြည့်မယ်။မနှက်ဖြက်မနှက်ဆိုလို့ရှင်တော့ရွှေနှွားချီတွေအများကြီးပဲသူငါတို့ကိုပေးလိုက်မယ်။ပြီးတော့လို့ရှင်တော့ရွှေဆိုင်မှာပဲရွှေနှွားချီတွေကိုဈေးကောင်းကောင်းနဲ့တွားရောင်းချရမယ်။ဒါဘလို့ဖြစ်တာလဲ။နှွားချီကဘာဖြစ်လို့ဒီလောက်တောင်မှရုံးနေရတာလဲ။ငါတို့သူ့ကိုလုံးဝထိန်းလို့မရတော့ဘူး။လောက်ကြပါအောင်တရောက်လောက်ကြပါအောင်။သူကဗကိစားနဲ့ငါရဲ့နှောက်ကိုလိုက်နေရတာလဲ။ဖဲစမ်းဖဲဖဲ။တထေလောက်ပါအောင်။နှွားချီကကျွန်တော်ရဲ့နှောက်ကိုလိုက်နေလို့ဒုက္ခပဲသူကငါ့ရဲ့နောက်ကိုလည်းလိုက်နေရပါလားကဲပါအောင်ကဲကြပါအောင်ငါအမြန်ဆုံးအိမ်တဲကိုဝင်ပြီးတော့တကားကိုပိတ်ထားလိုက်မယ်ဟုတ်တယ်အဲ့ဒါကပဲအကောင်းဆုံးဖြစ်လိုက်မယ်အမလေးတော်သေးရပါတော့လိုက်ပြီနဲ့တူပါရယ်ပြီးတော့ငါ့ရဲ့သပဲ့တွေအားလုံးဘဲကိုရောက်ကုန်တာလေငါဒီနွားကိုပြန်ခေါ်ခဲ့မိတာမှားတာပဲတေတော့မလို့နည်းနည်းပဲလိုတယ်ဒီအယူနွားကြီးကမလာစီမာပဲနေပါစေနောက်ဘယ်တော့မှငါတို့ကိုပြန်ပြီးတော့မခေါ်တော့ဘူးနွားကြီးကလည်းပျော်ရွှင်စွာနဲ့ကမလာရဲ့အိမ်ကိုပြန်လာခဲ့လိုက်ပါရယ်မမေးဒီမှာကြည့်ပါအောင်တမီးတို့နွားတမီးတို့စီကိုပြန်လာခဲ့ပြီတွေ့လားဟုတ်တယ်တမီးလေးပူကြရဲ့ဒါရီအကောင်လုံးကဖျားသခင်ရဲ့ကျေးဇူးတော်တွေလေအမေတို့ကိုဖျားသခင်ကဒီနွားကြီးကိုပြန်ပေးခဲ့တာပဲအရှင်ကိုအများကြီးကျေးဇူးတင်ပါတယ်ကျမတို့ရဲ့ဘဝကိုပြန်လဲဆုပြေသွားအောင်လုပ်ပေးတဲ့အတွက်ဒီလိုနဲ့နောက်နေ့ရောက်သွားခဲ့တဲ့အချိန်မှာနွားကြီးကတော့ကမလာတို့တာမီးနှစ်ယောက်စလုံးအတွက်ရွှေရောင်နွားကြီးတွေပြန်ပေးခဲ့ပါတယ်အခုအချိန်မှာတော့အိနာချင်းဆရော့ကဘာမှချက်ပြီးတော့လုပ်လို့မရတော့ပါဘူးတထေကြီးကလည်းနွားကိုပြန်ပြီးတော့မလို့ချင်တော့ပါဘူးသူနွားနဲ့ပတ်သက်ပြီးစိတ်ထဲမှာကြောက်စိတ်တွေပဲရှိပါတော့တယ်လူတွေပြောကြတဲ့စကားကအမှန်တကယ်ပါပဲ။ဖျားသခင်ကတော့စိတ်သဘောထားပြေဝကောင်းမွန်တဲ့သူရဲ့ဘက်ကနေပြီးတော့ပဲအမြဲတမ်းရှိပေးပါရယ်။တခြားသူတွေကိုအကူအညီပေးပြီးတော့စိတ်ထားကောင်းမယ်ဆိုရင်တော့တိမ့်တွေပေါကံကောင်းကြမှာမလွဲဧကန်ပါပဲ။ဒီနောက်မှာတော့တဖြည်းဖြည်းနဲ့ကမလာရဲ့ဘဝကလည်းတစ်ဆင့်တစ်ဆင့်တိုးတက်ပြောင်းလဲလာခဲ့ပါရယ်။
ตัวเองบอกมาสิเรื่องเสียงเดียวกันเลยอารมณ์ก็เลยเกิดไว้ตัวเก็บไปแล้วตามอีกเนี่ยสโลงก็เลยช้านาตัวเก็บจับไว้ทีนี้เจ้าตัวอารมณ์ก็เลยเพื่อช่วยในทางตัวเก็บจับไว้ที่วิดีโอนี้ก็ใจในตาเดชเลยเนาะจะมาเรียกชั้นเล็กก็ไลค์ลบไปซับสไครต์ลบไปเก็บเอาเนาะ